မင်္ဂလာပါရှင်မြမပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတင်ဆက်ပေးပါရောင်းမယ်ဒီနေ့အတွက်တင်ဆက်ပေးမယ့်သတင်းကြောင်းရာတွေကတော့မြန်မာမှာလူလတ်စွာပြောဆိုရေးသားခွင့်တည်တည်တသာကြားဆန်းသွားတဲ့လို့ပန်မေကပွဲထုတ်ပြန်နေဆိုတဲ့တင်ကြားပြည်နယ်လိုက်ကောမြို့တွင်တိုက်ပွဲဖြစ်ပွားပြီးတော့ပိတ်မိတဲ့ပြည်သူတွေရှိနေရဲဆိုတဲ့တင်အိန္ဒိယလူရန်နဲ့စံတန်ချိန်သက်တောင်းနေ
ကိုရီးယားမှာကြီးကျယ်ခြင်းပါမယ်ဆိုတဲ့သတင်း။ကွလွန်သွားပြီဖြစ်တဲ့နိုင်ငံတည်ထောင်သူကင်ဆောင်ရဲ့နှစ်တရာတဆယ်ပြည့်မွေးနေ့ကိုမြောက်ကိုရီးယားမှာကြီးကျယ်ခြင်းပါမယ်ဆိုတဲ့သတင်းအဆရှိတဲ့သတင်းကြောင်းရာတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ အခုတင်ဆက်ပေးမှာကတော့မြန်မာမှာလွတ်လပ်စွာပြောဆိုရေးသားခွင့်တည်တည်တသာကြာဆင်းသွားတယ်လို့ပန်မေကဖွဲ့ထုတ်ပြန်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံမှာစစ်ကောင်စီလက်ထက်တွင်လွတ်လပ်စွာပြောဆိုရေးသားခွင့်တည်တည်တသာကြာဆင်းသွားတယ်လို့သတင်းမီဒီယာလွတ်လပ်ခွင့်ကိုစောင့်ကြည့်နေတဲ့ပန်မေကဖွဲ့ကထုတ်ပြန်ပါတယ်။စစ်ကောင်စီဟာစာရေးစရာတွေတတိပညာရှင်တွေကိုတခြားနိုင်င
ဒီကနေ့ကစပြီးတော့ဒီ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 နေ့ကစပြီးတော
ေးယူခံရတဲ့အပြင်လွတ်လပ်စွာပြောဆိုရေးသားမှုကိုအဟံတားဖြစ်စေဖို့အကြံဖတ်တာချိန်ချောက်တာစောင့်ကြည့်ရာတွေခံခဲ့ရတယ်လို့ဆိုပါတယ်နောက်ထပ်တင်ဆက်ပေးမှာကတော့ကြားပြည်နယ်လိုက်ကောမျိုးတွင်တိုက်ပွဲဖြစ်ပွားပြီးတော့ပိမိတဲ့ပြည်သူတွေရှိနေရဲဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကြားပြည်နယ်လိုက်ကောမျိုးတွင်တိုက်ပွဲဖြစ်ပွားပြီးတော့ပိမိတဲ့ပြည်သူတွေရှိနေရဲလို့ဒေသခံမီဒီယာရေးဆွေးကနေသိရပါဗယ်။ဧပြီလ14ရက်နေ့တကြံကြနေ့မှာလိုက်ကောမျိုးချီကဲရက်ကအနီးတဝိုက်မှာကင်းဒီဒေသခံကာကွယ်ရေးပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့သိရပါဗယ်။အဲ့ဒီတိုက်ပွဲကြောင့်ရွက်ကွက်အတွင်းကိုလက်နက်ကြီးကြားရောက်ပြီးတော့မိလောင်ပျက်စီးမှုတချို့ရှိနေပြီးပိမိတဲ့ပြည်သူတွေလည်းရှိနေရဲလို့သိရပါဗယ်။ပိမိနေတဲ့ပြည်သူတွေကိုကယ်ထုတ်ဖို့လိုက်ကော်မျိုးကန်ဗရာဟီတာအသင်းတချို့ညီအသင်းထံဆက်သွယ်လာတာရှိပြီးတော့တွားရောက်ခေါ်ထုတ်ပေးရတာတွေလှုပ်ဆောင်နေရလို့သိရပါဗျ။တိုက်ပွဲဖြစ်ပွားရာနေရာရဲ့အနီးတစ်ဝိုက်ကကျေးရွာရွက်ကွက်အတွင်နေထိုင်ကြတဲ့မိဘပြည်သူတွေအနေနဲ့ဘေးလွတ်ရာကိုရွှေ့ပြောင်းပေးဖို့ဒေသခံကာကွယ်ရေးတပ်တွေကသူတို့ရဲ့လူမှုကွန်ရက်စာမျက်နှာကတဆင့်အသိပေးထားပါဗျ။ဆက်လက်တင်ဆက်ပေးမှာကတော့အိန္ဒိယကလူဒန်းနဲ့စံတန်ချိန်1000နဲ့ဂျုံတန်ချိန်200ရန်ကုန်တိုင်းတွင်းပြန်လူဖို့စီစဉ်နေရဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။အိန္ဒိယဆိုရကမြန်မာနိုင်ငံကိုစံတန်ချိန်1000နဲ့ဂျုံတန်ချိန်200တို့ကိုလူရန်ထားပြီးတော့အိမ်စံနဲ့ဂျုံတွေကိုရန်ကုန်တိုင်းတွင်းပြန်လူသွားဖို့စီစဉ်နေရလို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရချထားရေးဝန်ကြီးဌာနကနေသိရပါဗျ။အိန္ဒိယဆိုရအနေနဲ့မြန်မာနိုင်ငံကိုစံနဲ့ဂျုံတွေထောက်ပံ့လူရန်လို့ကြောင့်နိုင်ငံသားရေးဝန်ကြီးဌာနကနေတဆင့်ဆက်သွယ်လာတာဖြစ်ပြီးတော့မြန်မာစစ်ကမ်းကိုပေးပို့ခဲ့ရမှာဧပြီလ5ရက်နေ့ကနေ17ရက်နေ့ထိစံအိမ်ပေါင်း2000ခွဲကျော်နဲ့ဂျုံအိမ်ပေါင်း4000တို့ကိုထုတ်ယူခဲ့ပြီးဖြစ်တယ်လို့ဆိုပါတယ်။အိန္ဒိယဆိုရကလူရန်ထားတဲ့စံနဲ့ဂျုံတွေကိုရန်ကုန်တိုင်းတွင်စာနယ်ဇင်းအခက်ခဲရှိတဲ့ပြည်သူတွေကိုထောက်ပံ့ပေးသွားမယ်လို့ဆိုထားပြီးတော့စစ်ကမ်းကနေထုတ်ယူဖို့ကြံရှိနေတဲ့စံနဲ့ဂျုံတွေကိုလည်းဆက်လက်ထုတ်ယူပံ့ပိုးပေးသွားမယ်လို့သိရပါတယ်။အခုတင်ဆက်ပေးမှာကတော့ရုရှားစစ်သည်တော်ပောက်ကွဲနှိမ့်မြုပ်သွားပြီးနောက်ကီဖ်မြို့မှာအပြင်းနဲ့ပောက်ကွဲသံတွေကြားရတဲ့ဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။ပင်လယ်နက်ရှိရုရှား၏ဥဆောင်စစ်သည်တော်တစီပောက်ကွဲနှိမ့်မြုပ်သွားပြီးနောက်ရုရှားတပ်တွေရဲ့နောက်ထပ်တိုက်ခိုက်မှုတွေအတွက်ယူကရိန်းဒေသခံတွေပြင်ဆင်နေစဉ်မြို့ရော့ကီဖ်မှာတောက်ကြားနေတဲ့နက်ပိုင်းကအပြင်းနဲ့ပောက်ကွဲသံတွေကြားခဲ့ရပြီးနောက်နိုင်ငံတော်ဝန်လေကြောင်းတိုက်ခိုက်မှုသတိပေးသံတွေစုညံသွားခဲ့ပါတယ်။အခုလဆောစောပိုင်းကဂီမျိုးတဝိုက်ဒေသတွေကနေရုရှားတပ်တွေဆုတ်ခွာသွားပြီးတောင်ပိုင်းနဲ့အရှေ့ပိုင်းကိုပြစ်တိုက်ဖို့ပြင်ဆင်နေစဉ်အဲ့ဒီပောက်ကွဲမှုဟာကီဖ်မြို့မှာအပြင်းဆုံးပောက်ကွဲမှုတွေဖြစ်ခဲ့ပါတယ်။ပင်လယ်နက်မှာရှိတဲ့ရုရှားစစ်ရင်အုပ်စုရဲ့ဥဆောင်သင်္ဘောကိုမိမိတို့တပ်ဖွဲ့ကဒုံးကျည်နဲ့ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းယူကရိန်းကပြောကြားပါတယ်။အဲ့ဒီသင်္ဘောပေါ်မှာလက်နက်ခဲယံပောက်ကွဲမှုကြောင့်ပျက်စီးသွားပြီးစစ်ကမ်းကိုဆွဲယူလာစဉ်ဂျာတာပရီနီညနေပိုင်းကနှိမ့်မြုပ်သွားခဲ့ကြောင်းရုရှားကာကွယ်ရေးဝန်ကြီးဌာနကအတည်ပြုထားပါတယ်။တိုက်ခိုက်ခံရတဲ့ဆိုတာကိုအတိအမှန်မပြုဘဲရုရှားကအဲ့ဒီဒုံးကျည်တင်သင်္ဘောပေါ်ကအမှုရန်900ကျော်ကိုဘေးလွတ်ရာပြောင်းရွှေ့ခဲ့ရကြောင်းပြောကြားပါတယ်။ရုရှားစစ်သည်တော်ကိုပြစ်ခတ်တိုက်ခိုက်နိုင်တဲ့လုပ်ရက်ကိုယူကရိန်းသမ္မတဗိုလိုဒီမာဇီလန်စကီကတော့ချီးကျူးထားပါတယ်။နောက်ထပ်တင်ဆက်ပေးမှာကတော့ကွယ်လွန်သွားပြီဖြစ်တဲ့နိုင်ငံတီထောင်သူကင်အီဆောင်ရဲ့နှစ်130ပြည့်မွေးနေ့ကိုမြောက်ကိုရီးယားမှာကြီးကြပ်ကျင်းပမယ်ဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။မြောက်ကိုရီးယားဆိုရကသူတို့ရဲ့ကွယ်လွန်သွားပြီဖြစ်တဲ့နိုင်ငံတီထောင်သူကင်အီဆောင်ရဲ့နှစ်130ပြည့်မွေးနေ့အတွက်တောက်ကြနေညမှာကြီးမားတဲ့ဂီတဖျော်ဖြေပွဲတွေနဲ့မီရှူဘီဘန်တွေပြစ်လွှတ်ပြီးတော့ကျင်းပဖို့အစီအစဉ်ထားပါတယ်။ယူရိုပြုံရန်ရှိကင်းဆောင်ရင်ပြင်းမှာတောက်ကြနေည9နာရီမှာလူငယ်ဘောလုံးကွဲတပွဲကျင်းပမှာဖြစ်ပြီးတော့မြောက်ကိုရီးယားမှာနေမင်းနီလို့ခေါ်တဲ့အဆိုပါခေါင်းဆောင်ကြီးရဲ့နှစ်ပတ်လည်မွေးနေ့အတွက်ဂီတဖျော်ဖြေပွဲကြီးတွေကျင်းပသွားမှာဖြစ်ကြောင်းမြောက်ကိုရီးယားနိုင်ငံပိုင်မီဒီယာကနေဖော်ပြထားပါတယ်။ဖျော်ဖြေတင်ဆက်မှုအပြီးမှာမြေကမ်းကနေမီရှူဝီဘန်နေပြည့်လွတ်သွားမှာဖြစ်ပြီးတော့နိုင်ငံတော်ဝန်မှလည်းအခမ်းအနားတွေကျင်းပသွားမှာဖြစ်ကြောင်းမြောက်ကိုရီးယားမီဒီယာကဖော်ပြထားပါတယ်။
နိုင်ငံတွင်စီလုံးမှုရှိစေရေးကြိုးပမ်းမှုတရက်အနေနဲ့တောက်ချာနေညခန္ဓာတွေကိုနိုင်ငံတည်ထောင်သူကီဆောင်ရွက်မည်မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်တရုတ်မယ်လို့မျှော်လင့်ရပါတယ်ဟုတ်ကဲ့ပါရှင်မြန်မာပလက်ဖောင်းရဲ့ဒီနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတနင်္လာနေ့ကနေ့တောက်ချာနေ့ထိတင်ဆက်ပေးနေတာဖြစ်ပါတယ်ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်